ကျွန်တော်တို့အားလုံးစီမှာကြောက်ရွံ့မှုဆိုတာကရှိပေမဲ့ဒီကလေးကတော့အရာအားလုံးကိုကြောက်ရွံ့သူဖြစ်ပါရင်တနေ့မှာတော့သူ့ရဲ့အကြီးမားဆုံးအကြောက်တရားကသူ့စီကိုရောက်လာပြီးကောင်းလေးရဲ့ဘဝကိုထာဝရပြောင်းလဲသွားစေလိမ့်မယ်ပြန်ပြီးဆွဲမှုဖြစ်ပေါ်စေခဲ့ပါရင်အိုရန်ယုံဟာတာမန်ကလေးတယောက်လိုထင်ရပေမဲ့လည်းသူ့ရဲ့ကြောက်ရွံ့မှုအများအပြားကတော့သူ့ကိုနောက်ကျန်နေစေခဲ့ပါရင်သူ့စီမှာပဲသူ့ကိုမှမရှိကရဲတာကြောင့်တငယ်ရှင်လည်းမရှိပါဘူးသူ့เจ้าမှာအမှန်တကယ်တငယ်ရှင်ဖြစ်ချင်တဲ့စိတ်လေးဆွဲမိကလေးတယောက်ရှိပါရင်နေ့စဉ်နေ့တိုင်းသူနဲ့စကားပြောဖို့တွေးပေမဲ့လည်းအငင်းပယ်ခံရမှနဲ့အဆက်ခွဲခံရမှကိုကြောက်ပြီးမပြောနိုင်ပါဘူး။သူကြောက်တာဒီတစ်ခုတည်းမဟုတ်သေးပါဘူး။အိမ်သာပိတ်ပြီးတော့ကြောင်းရင်ရှာမှကိုကြောက်လို့အများသုံးအိမ်သာဝေဝင်းတော့ကိုလည်းရှောင်ကျင်ပါရီ။သူကအတန်ထွက်မှမှကိုလည်းကြောက်တဲ့အတွက်အတန်ထဲမှာအဖြေမှန်သိတော့မှမဖြေချတတ်ပါဘူး။ဒီကြောက်ရွံ့မှုတွေကအထူးတည်းမဟုတ်ပေမဲ့လည်းအိုရန်ယုံစီမှာဖြစ်နိုင်ရှိနေတဲ့တခြားအရာတွေရှိနေသေးပါရီ။လူတက်ရင်မြောင်းတဲ့လူရှင်တော်ဝေကိုသူကကြောက်ပြီးတော့ဆဲဖုန်းကသူ့ကိုကင်စာဖြစ်စီမှလည်းကြောက်ပါရီချိန်ကြိုက်တဲ့အတွက်ယောဂဘူကူးဆက်မှကိုလည်းကြောက်ပြီးမိုးမြော့တိုက်ပေါ်ကနေပြုတ်ကြမှကိုလည်းကြောက်ပါရီနောက်ပြီးမင်္ဂလာမနက်ခင်းပါလို့နှုတ်ဆက်ရမှကိုကြောက်ပြီးတော့ပြားဝေခွေးဝေသမုတ်တရားဝေအာကစားကိန်းဝေရှုံးတော်ဝေကိုလည်းသူကကြောက်တတ်ပါရီနောက်ထဲအနိုင်ကျင့်တတ်တဲ့ရရှိဆွဲကောင်းလေးရှိတာကြောင့်အကြောင်းကလောကခန်းနေတွားရမှကိုတော့သူကကြောက်နေတည်ပါရီအိုရန်ယုံဟာအနိုင်ကျင့်တဲ့လူတွေတတ်တာခံရမှနဲ့သူမတော်စားအနိုင်ကျင့်တဲ့လူကိုတတ်မိလို့ထောင်ကျမှကိုလည်းကြောက်နေခဲ့ပါရင်ရရှိဟာဒီလောက်အထိအန္တရာယ်ရှိတဲ့လူမဟုတ်ပဲအိုရန်ယုံကိုအနှင်းငယ်စပြီးတော့ထွက်သွားခဲ့ပါရင်ဒါပေမဲ့လည်းအိုရန်ယုံကသူ့ကိုနောက်တစ်ကြိမ်ရင်ဆိုင်ရမှကိုကြောက်နေဆဲပဲဖြစ်ပါရင်ကြောင်းအတိုင်းပင်ခံကသူ့ရဲ့ကြောက်ရွံ့မှုတွေကိုပုံစံတစ်မျိုးနဲ့အမှတ်တမ်းတင်ဖို့အတွက်ပြောပါရင်သူကပုံညာစုပ်ထဲမှာဆွဲပါရင်သူ့ရဲ့ပြည်တနာဝီကိုစီမံခန့်ခွဲဖို့အတွက်ကြိုးစားပေမဲ့လည်းတိတ်ပြီးတော့အကူအညီမဖြစ်ခဲ့ပါဘူးအဲ့ဒီနေ့နောက်ပိုင်းမှာဆိုတော့ဆရာကနခတရာပြခန်းကိုကွင်းစင်လေ့လာဖို့အတွက်ចောင်းသားဝေကိုအိမ်ကနေခွင့်ပြုချက်တောင်းခိုင်းလဲပါရင်အိုရန်ယုံဟာဘတ်စကားမတော်စားမှုဖြစ်မှာကိုကြောက်ပြီးတော့မတော်ရှင်ပဲနဲ့တကယ်လို့များသူတို့အတက်ရှင်တော်မှာအပေါ်ကနေကြိုဝေပြုတ်ကြလာပြီးတိတ်ဆုံးမှာကိုကြောက်နေခဲ့ပါရင်အဲ့ဒီအပြင်အိုရန်ယုံဟာဆယ်လီနဲ့ပတ်သက်ပြီးအစစ်မပြေဖြစ်ပြီးတော့အတန်းဖော်ရီအရှိမဟာတာဖြစ်လာမှာကိုလည်းဇွဲနေပါရင်ဒါကြောင့်အိုရန်ယုံကသူ့ရဲ့မိဘဝေစီကနေခွင့်ပြုချက်မရဘူးလို့ဆရာမကိုလိန်ညာပါရင်ကြောင်းစင်းတဲ့အပေါက်မှာဆိုရင်ဆယ်လီနဲ့တွေ့ပြီးတော့သူနဲ့အတူတူထိုင်လို့ရမလားလို့သူမကလည်းမေးပါရင်အိုရန်ယုံကသဘောကျပေမဲ့လည်းတူတူဆန်ပြုတ်မှုမိမကိုကြောက်ပြီးတော့အကြောင်းမပြန်ခဲ့ပါဘူးနောက်တော့အင်ကိုအချိန်မီပြန်မရောက်ရင်သူ့ရဲ့မိဘဝေကတသက်လုံးထားခဲ့မှာကိုကြောက်ပြီးအိမ်အမြန်ဆုံးပြန်ပြေးခဲ့ပါရင်ဒါပေမဲ့လည်းမိဘဝေကတကယ်ကောင်းတဲ့လူဖြစ်ပါရင်အိုရန်ယုံကိုဘဝမှာပျော်ရွှင်စေရှင်ပြီးတော့ကွင်းစင်းခရီးလိုက်တွားဖို့လည်းသူတို့ကအကြံပေးပါရင်ကြောက်တာကတာမန်ဖြစ်ပေမဲ့အိုရန်ယုံရဲ့ကြောက်စိတ်တွေကိုသူ့ရဲ့ဘဝနေထိုင်မှုပုံစံအထဲမှာမဝင်ရောက်စေတင်ပါဘူးလို့သူတို့ကပြောပါရင်ဒါပေမဲ့အိုရန်ယုံကတော့သူကြားဖို့တမျှအဆိုးဆုံးအကြံအညာပဲလို့ထင်နေပါရင်သူဟာတခြားကလေးတွေလိုမျိုးပြောရတာကိုမကြိုက်ပါဘူးလက်တွေ့မဆန်တာကြောင့်ကာတွန်းကြည့်ရတာတော့မှမကြိုက်ပါဘူးတာမန်ကလေးတယောက်ရဲ့စိတ်ကူးစိတ်တမ်းတွေအစားအိုရန်ယုံကတည်ပြီးတော့ဘာဖြစ်မှလဲဆိုတာကိုသိရှိနေခဲ့ပါရင်သူအမြဲတမ်းကြောက်လန့်ပြီးအိပ်ပျော်တဲ့အထိသူ့ရဲ့မိဘဝေကိုမထားခဲ့ဖို့တောင်းပန်ခဲ့ပါရင်သူတို့ကတတိရှိဖို့အတွက်ပြောကြပြီးမယ်လေသူတို့ထွက်သွားတာနဲ့သူ့ရဲ့အခန်းထဲမှာမိွေအများကြီးကိုထွန်းလိုက်ပါရင်သူကြောက်တဲ့အရာဝေအလုံးအထဲမှာမှအမောင်ကိုအကြောက်ဆုံးပဲဖြစ်ပါရင်ရုတ်တရက်ဆိုလိုပဲမိပြက်သွားခဲ့ပြီးတော့အိုရယုံကကြောက်ပြီးအမောင်ထုကိုအော်ဟစ်ဆဲဆိုငူပါရင်ရုတ်တရက်ဆိုလိုပဲစုံတယောက်ရဲ့အော်ဟစ်တန်ကိုကြားလိုက်ရလို့အိုရယုံရဲ့အရှိမအနဲ့ရအကောင်ကြီးတကောင်ပေါ်လာပါရင်သူ့ကိုသူအမောင်လို့မိတ်ဆက်လိုက်ပြီးတော့သူ့ကိုကြောက်တဲ့လူရဲ့အများကြီးရှိပေမဲ့လုံးဝခြားနားတဲ့အစ်စ်မှရှိနေတယ်လို့သူကဆိုပါရင်အမောင်ကိုမုန်းတဲ့ကလေးဝေအထဲမှာမှသူဟာအတန်အကျဲဆုံးဖြစ်ပြီးတရရောက်ကတင့်ကိုအရန်မုန်းတဲ့အခါမှာအနာကျင်ရဆုံးပဲဖြစ်ပါရင်အိုရန်ယုံဟာအိယာအောက်မှာပုံနေပြီးတော့အမောင်ကအသက်ရှိပြီးစကားပြောနိုင်တဲ့တက်တော်မဖြစ်နိုင်တဲ့အကြောင်းသူ့ကိုယ်သူယုံအောင်စူးစမ်းပါရင်လူတော်ဝေကအမောင်ကိုပုံဖော်ဖို့အတွက်ထူးဆန်းတဲ့နီလန်းတဲ့အမြဲတမ်းရှိကြပါရင်ဒါကြောင့်သူကိုယ်ရင်ရုပ်ရှင်ရိုက်ပြီးတော့ကဘာပေါ်ကအစောပိုင်းတက်ရှိဝေဟာအလင်းအထိခိုက်မခံတဲ့ပရိုတင်းတွေကိုတီထွင်ခဲ့တဲ့အချိန်ကစပြီးအမောင်ကနှစ်ပေါင်းတန်900ကျော်တည်ရှိခဲ့တဲ့အကြောင်းရုပ်ရှင်ကလည်းရှင်းပြပါရင်ထိတ်လန့်မှုနဲ့စိတ်ပြအားငယ်မှုကိုဖြစ်ပေါ်စေတဲ့တဘဝလွန်စွမ်းရည်တစ်ခုအဖြစ်သူဘယ်တော့အခါမှမရွေးရှဲခဲ့ပဲသူ့အလုပ်သူလုပ်ဖို့ကြိုးစားနေတဲ့ပုံမှန်လူတယောက်ဖြစ်ပေမဲ့လူဝိုင်းကသူ့ကိုမုန်းတီးပြီးတော့မကောင်းဆိုရလို့ခေါ်ဆိုကြပါရင်ဒါကအမောင်အတွက်နာကျင်စရာဖြစ်ပါရင်တခြားလူရဲ့အနိုင်ကျင့်ခံရတာကြောင့်အိုရန်ယုံဟာသူ့အတွက်တော့စိတ်မကောင်းဖြစ်သွားပါရင်သူလိုချင်တာကမကြောက်ဖို့ပဲဖြစ်ပါရင်ဒီလိုနဲ့ပဲအမောင်အတွက်လည်းအကျိုးရှိမှဖြစ်ပြီးငါဖက်တဲ့အိုရန်ယုံရဲ့အော်တန်ကိုမကြားရတော့အောင်ဖြစ်ပါရင်သူကအိုရန်ယုံကိုတ냐တာသူ့အလုပ်လုပ်နေတာကိုစောင့်ကြည့်ပြီးအမောင်စွာကကြောက်စရာဘာမှမရှိဘူးစွာကိုမြင်စီရှင်ပါရင်အိုရန်ယုံကအစောပိုင်းမှာတုံဆိုင်နေသေးပေမဲ့လည်းတသက်လုံးအကြောက်တရားကိုမခံရှင်တာကြောင့်သဘောတူလိုက်ပါရင်သူကအမောင်ရဲ့နောက်ကျောပေါ်တက်ပြီးတော့ကောင်းကင်ရံမှာပြန်ဝဲလိုက်ပါရင်အမောင်ကအိုရန်ယုံရဲ့အမြင်ကိုပြောင်းလဲဖို့အတွက်စိတ်ပိုင်းဖြတ်ပြီးတော့ညရဲ့အလေးအကျင့်တွေကိုစပြီးပြသလိုက်ပါရင်အမောင်မရှိရင်တောက်ပတဲ့ကြောင်ညာပုတ်တွေမီရှူမီပန်းတွေပိုးဆုံးကျူးရင်နဲ့
ကျေဝေရဲ့အလကိုဘေတူးကမှမြင်နိုင်စွမ်းရှိမှာမဟုတ်ပါဘူး။သူတို့အရှိန်မပြင်းနဲ့တွားလိုက်တဲ့အခါမှာတော့အိုရန်ယွန်ကတေရမကိုကြောက်ပြီးနောင်တရနေပါရင်ဒါပေမဲ့လည်းအမောင်ကအိုရန်ယွန်ဟာအသက်ရှင်ရမကိုကြောက်တာပါလို့ယုံကြည်နေပါရင်ငမန်းတွေကိုက်မကိုဇိုးတဲ့အတွက်သူ့ရဲ့လက်ကိုရည်ထဲတော့မထည့်ပါဘူး။ပျော်ရွှင်မှုစွာကအန်ဒီရဲ့ကိုပိုဆွဲဆောင်မှုရှိအောင်ဖန်တီးထားတဲ့လူတွေရဲ့စကလုံးတက်တက်ပါပဲလို့သူကပြောပါရင်အိုရန်ယွန်ဟာသူ့ရဲ့မျက်လုံးတွေကိုအုပ်ထားဖို့ကြိုးစားသေးပေမဲ့ချော်လဲပြီးတော့ပြုတ်ကျလူနီပါဖြစ်သွားခဲ့ပါရင်သူအင်ကိုပြန်ချင်ပေမဲ့လည်းအမောင်က24နှစ်ပတ်လုံးတဘောအတန်တရာအတိုင်းလိုက်ရမှာဖြစ်ပါရင်အိုရန်ယွန်ဟာသူ့ဘာသာသူမပြန်တတ်တာကြောင့်အမောင်ရဲ့အနောက်ကိုပဲလိုက်သွားရပါရင်အမောင်မရှိရင်တခြားငရဲ့ဝေမှာအလုံးမလုံနိုင်တော့လို့သူကအရေးကြီးတဲ့အကြောင်းအမောင်ကလည်းပြောပြပါရင်အဲ့ဒီနောက်အနားယူဖို့အင်ကိုပြန်လိုက်ကြပါရင်အမောင်ဟာအိုရန်ယွန်ကိုအိတ်ဆက်ရှင်တိတ်ဆိတ်ရှင်အိတ်မပြောရှင်မရှင်းပြနိုင်တဲ့စူညံတန်တဲ့တီထွင်ဖန်တီးမှုအရှိဆုံးအိမ်မက်လလဆိုရဲတခြားငရဖက်အဖွဲအစည်းဝင်နဲ့တွေ့ဆုံတဲ့သူရဲ့ဌာနချုပ်စီခေါ်သွားပါရင်အမောင်ကကလေးကိုဘာကြောင့်များခေါ်လာတာလဲဆိုတာရှင်းပြပေမဲ့လူဝိုင်းကတော့သူ့ကိုမမုန်းအောင်တက်တီပြဖို့အတွက်နဲ့ဆက်ကြောရဲ့ချိန်ကြီးမှုကိုအန်ဒီရဲ့များအောင်လှုပ်တဲ့သူ့ကိုအိမ်မက်လလကဆူလိုက်ပါရီသူမကအိုရန်ယွန်ကိုအိမ်ပြန်ခိုင်းလိုက်ပေမဲ့လည်းအိုရန်ယွန်မြောက်အော်တန်ကိုကုစားရှင်ကသူတို့အလုံးအတွက်အကျိုးရှိစေလိမ့်မယ်လို့အမောင်ကလည်းရှင်းပြပါရီအားလက်ရှင်ကုံဆုံသွားတာကြောင့်အလုံးကအလုတ်ပြန်လှုပ်ကြပြီးအိုရန်ယွန်ကလည်းသူတို့ဘာပဲလုပ်နေတာလဲဆိုတာကိုကြည့်ဖို့လိုက်လာပါရီအိတ်ဆက်ရှင်ဟာကဘာပေါ်ကတက်တဝအလုံးညဖက်အေးဝစေဖို့အတွက်အိဖို့တာဝန်ရှိပါရီဒီရွေချက်အတွက်သူမကမော်ခေါင်းအုံးတွေကလိုရိုဖောင်ဝင်နဲ့သူ့ဝေကိုအသုံးပြုပါရင်အိုရန်ယွန်ကတော့ဒါအနှဲငယ်ကျန်းသန်းတာကိုမြင်ပြီးသူမကိုတားဖို့ကြိုးစားပေမဲ့အိဆက်ရှင်ကသူ့ကိုရရထွက်သွားပါရင်အဲ့ဒီနောက်သူဟာသူတို့ရဲ့ဆွေးပူပန်မှုတွေနဲ့ကြုံရဖြစ်နိုင်ရှိဝေကိုတတိပေးလိုက်ပြီးလူဝေကိုနိုးကြားနေစေတဲ့အိမပျော်ရှင်ကိုတွားတွေ့ခဲ့ပါရင်အိုရန်ယွန်ကတခြားလူတွေအရေးပြတ်အောင်လှုပ်တဲ့လူဆိုပြီးအပြစ်တင်လိုက်ပေမဲ့အိမပျော်ရှင်ကသူဟာလူတွေရဲ့စိတ်ထဲမှာရှိပြီးတာအတွေးတွေကိုမိမောင်ထိုးပြလိုက်ရုံပဲလို့ဆိုပါရင်နောက်တစ်ခုကတော့တိတ်ဆိတ်ရှင်ဖြစ်ပါရင်သူမကတော့ညအချိန်မှာအတန်အလုံးကိုစုပ်ယူပြပါရင်အိုရန်ယွန်ဟာတိတ်ဆိတ်ငိမ့်တက်မှုကြောင့်ထိတ်လန့်ပြီးတော့အော်ဟစ်လိုက်တဲ့အချိန်မှာတခဏတာတိတ်ဆိတ်တဲ့အချိန်ကပြက်စီးသွားရပါရင်ရှင်းပြလို့မရတဲ့အဆူညံတန်တွေကညအချိန်ဒီမှာလူဝေကြားရတဲ့ထူးဆန်းတဲ့ဆူညံတန်တွေကိုဖန်တီးပြပါရင်အိုရန်ယွန်ဟာဒါကကလေးဘေးကို6လနေတာလို့ပြောလိုက်တဲ့အခါမှာတော့သူစိတ်အနှောက်ယှက်ဖြစ်သွားပါရင်အမောင်ကအိုရန်ယွန်ကိုအိမ်မက်လလကိုမြင်မယ်ဆိုရင်တော့တေရှာပေါ့ဆွဲလန်းသွားလိမ့်မယ်ဆိုပြီးခေါ်တော့ပါရင်သူမကအိတ်နေခဲ့တဲ့သူ့ရဲ့အသွေးကိုဝင်ပြီးတော့လပတဲ့ပျော်စရာကောင်းတဲ့အိမ်မက်တစ်ခုကိုဖန်တီးလဲပါရင်ဒါကတင်ဆက်မှုတစ်ခုလုပ်ဖို့အတွက်အိမ်မက်မက်ခဲရတဲ့အချိန်ကိုအိုရန်ယွန်အပြန်လဲတတိယသွားစေခဲ့ပါရင်သူပြောသလိုပဲသူ့ရဲ့အသွေးတွေကအိမ်မက်ကိုထိခိုက်စေပါရင်အိမ်မက်လလကသူ့ကိုတားပြီးတော့အပြုတ်သဘောဆောင်တဲ့အသွေးတွေးဖို့အကြံပေးပေမဲ့အိုရန်ယွန်ဟာကျောင်းမှာအနိုင်ကျင့်တဲ့ရရှိကိုပဲအတွေးနေမိပါရင်သူကအိမ်မက်ထဲမှာအေယာမဘလူးတကအဖြစ်ပေါ်လာပြီးတော့အိုရန်ယွန်ကိုဖမ်းထားပါရင်အိမ်မက်တွေကဘယ်သူ့ကိုမှမထိခိုက်စေနိုင်ပေမဲ့လည်းဒီအိမ်မက်မှာအိုရန်ယွန်တည်ဆုံသွားမယ်ဆိုရင်သူကလည်းအမှန်တကယ်တည်ရမှာဖြစ်ပါရင်အမောင်ကသူ့ကိုအကျိုးရှိတဲ့အရာတစ်ခုကိုစဉ်းစားဖို့အတွက်အကြံပေးပေမဲ့လည်းအိုရန်ယွန်ကအိမ်သာပိတ်ဆို့မှာကိုကြောက်နေတာကိုပဲတတိယသွားခဲ့ပါရင်ရေလွမ်းမှုမှုဖြစ်လာပြီးအနိုင်ကျင့်တဲ့လူကိုဖယ်ရှားလိုက်ပါရင်တစ်ချိန်တည်းမှာပဲအိမ်မက်လလကအမောင်နဲ့အိုရန်ယွန်တို့ကိုအိမ်မက်ထဲကနေမောင်းထုတ်လိုက်ပါရင်သူမဟာနှစ်ယောက်စလုံးကိုဆူလိုက်ပြီးတော့အမောင်ကိုအိုရန်ယွန်အားရှင်းပြဖို့ပြောပါရင်တနာစရာကောင်းလေးကတော့တကယ်ကိုစိတ်မကောင်းဖြစ်ပြီးသူ့ရဲ့ဘဝမှာဘယ်အရာကိုမှပြီးမြောက်အောင်မလုပ်နိုင်ဘူးဆိုတာကိုလက်ခံလာပါရင်အမောင်ကသူ့ရဲ့ကြောက်ရွံ့မှုတချို့ကိုကြော်ဖြတ်လာနိုင်တာကြောင့်ပျော်အောင်နေဖို့ပြောပါရင်အိုရန်ယွန်ကတဘောမတူတော့အခုဆိုရင်သူကြောက်တဲ့ညဖက်အဖွဲအစည်းဝင်နဲ့သူမိတ်ဆွေတွေဖြစ်သွားပြီဆိုတာကိုအမောင်ကလည်းတတိပေးပါရင်အိုရန်ယွန်ရဲ့အကြီးမားဆုံးအကြောက်တရားဖြစ်တဲ့အမောင်ကိုသူကအခုချိန်မှာမကြောက်ရွံ့တော့ပါဘူးဒီလိုနဲ့ပဲသူတကယ်ပျော်သွားခဲ့ပြီးနောက်တညတခြားခီးဆက်ဖို့ဆုံးဖြတ်ပါရင်ဒီတစ်ခါမှဆိုရင်ညရဲ့အလကိုနှစ်ယောက်သားတိတောက်တိတောက်နဲ့မြင်လိုက်ရပါရင်သူဟာသမုတ်တရားကိုလည်းထိရဲပြီးတော့သူ့ရဲ့ခေါင်းကရောင်မှာအထဲထည့်လိုက်တည်ပါရင်အိုရန်ယွန်ကနောက်ဆုံးမှဘလို့ပျော်ရွှင်ရမှလဲဆိုတာသိသွားခဲ့ပါပြီ။ခရီးစဉ်အပြီးမှာတော့သူကတခြားညအဖွဲအစည်းဝင်နဲ့ထပ်တွေ့ဖို့ဆုံးဖြတ်ပြီးဒီတစ်ခါမှဆိုရင်သူတို့ကိုဝေဖန်မဲ့အစားသူတို့ရဲ့တာဝန်တွေကိုပြီးမြောက်အောင်ကူညီပေးပါရင်းရုတ်တရက်ဆိုသလိုပဲကလေးတယောက်ကအမောင်အကြောင်းကိုငင်းညူပြီးသူ့ကိုမုန်းတယ်လို့ပြောနေတဲ့အိမ်တအိမ်ကိုရောက်သွားပါရင်းအမောင်ကဒီစကားကိုကြားတော့စိတ်မကောင်းဖြစ်သွားပြီမဲ့အိုရန်ယွန်ကစိတ်မကောင်းမဖြစ်ဖို့ပြောပါရင်းအိုရန်ယွန်အရင်တုန်းကလိုပဲဒီကလေးကအမောင်ကိုနားမလည်တာကြောင့်ဖြစ်ပါရင်းအမောင်ဟာသူတကခုကိုကြောက်နေတယ်လို့ပြောပြပါရင်းသူ့အကြောင်းလူတိုင်းပြောတာကမန်နေမှာကိုသူကြောက်နေတာဖြစ်ပါရင်းသူကလူကောင်းတယောက်မဟုတ်ပဲကြောက်စရာကောင်းတဲ့ဘလူးတကောင်တကယ်ဖြစ်နေနိုင်တာကြောင့်ဖြစ်ပါရင်းအိုရန်ယွန်ဟာဒါကိုတဘောမတူပဲအမောင်ကလူကောင်းတယောက်ဖြစ်ပြီးချစ်စရာကောင်းတဲ့တငယ်ရှင်ဖြစ်တဲ့အကြောင်းပြောပါရင်းအမောင်ကလည်းဒီစကားကိုကြားတော့ပျော်သွားခဲ့ကအလုတ်ပြန်သွားဖို့ပြင်ဆင်ပါရင်းအိုရန်ယွန်ကသူရဲ့အနောက်ကိုအချင်းအကြကြီးလိုက်နေတဲ့လူတယောက်ကိုတတိထားလိုက်ပြီးပါရင်အဲ့ဒီအရာကတော့အမောင်ရဲ့အရန်သူအလင်းပဲဖြစ်ပါရင်အိုရန်ယွန်ဟာလူပိုင်းကိုနှွေးထွေးလုံးရှုံစီလို့အလင်းရောင်ကိုကြိုက်တယ်လို့ပြောပါရင်အမောင်ကမနာလို့ဖြစ်လာပြီးအလင်းကိုသူ့ကိုယ်သူအထင်ကြီးနေတာလို့ပြောပါရင်အိမ်မက်လလကသူ့ရဲ့စိတ်မလုံးရှုံမှုကိုဖုံးကွယ်ဖို့အတွက်နဲ့မယိုင်းဆိုင်ဖို့အမောင်ကိုတားလိုက်ပါရင်အ
အလင်းကလည်းအဲ့ဒီအတိုင်းပဲတခြားလူကိုတောက်ပမှုနဲ့မျောလင်းချက်တွေယူဆောင်လာတဲ့အတွက်သူ့ရဲ့အရေးပါမှုကိုချဲ့ကားပြောလိုက်ပါရင်နေအလင်းရောင်ရောက်လာတာနဲ့အမောင်ကိုတတ်ပြစ်နိုင်တာကြောင့်ချက်ချင်းထွက်သွားဖို့လည်းပြောလိုက်ပါရင်ညဖက်မှာဆိုရင်အားလုံးကခီးဆက်ခဲ့ကြပြီးအမောင်ရဲ့အိမ်ကိုရောက်လာကြပါရင်အမောင်ဟာအရင်ဝင်သွားခဲ့ပေမဲ့လည်းအိုရန်ယုံကအကြောင်းနဲ့ပြောပါရင်သူကအလင်းအကြောင်းနဲ့အလင်းကဘယ်လောက်အထိအံ့ဩဖို့ကောင်းတာလဲဆိုတာကိုစပြောပါရင်အရာအလုံးဟာအလင်းထဲမှာပဲရှိပြီးအရာအတွေးရှိပြီးတော့ညဖက်အရာတွေကိုမြင်ရဖို့အတွက်တောင်မှသူကမီးမွေးလိုက်ပါရင်အမောင်ဟာကြီးမြတ်သူလို့ယုံကြည်ပေမဲ့လည်းညဖက်မှာအမောင်နဲ့အတူရှိနေမယ်ဆိုရင်အလင်းရောင်ပေးစွမ်းနိုင်တဲ့အရာတွေကိုသူတို့ဘယ်တော့မှတွေ့ကြုံခံစားရမှာမဟုတ်ဘူးလို့ပြောလဲပါရင်အမောင်ကဒါဝေအလုံးကိုကြားပြီးအိုရန်ယုံကလည်းအမောင်ထက်အလင်းကိုတကယ်ကြိုက်တာလားလို့မေးပါရင်အိုရန်ယုံကသူ့ကိုယ်သူရှင်းပြဖို့ကြိုးစားပြီးအဲ့ဒီလိုဆိုလိုတာမဟုတ်တဲ့အကြောင်းပြောပါရင်အမောင်ကအိုရန်ယုံကိုတခြားအရာတွေအရှိမရှင်းပြစေချင်တာကြောင့်သူတို့နဲ့တွေ့ဖို့ပြန်သွားခဲ့ပါရင်အိုရန်ယုံကအမောင်ဟာအလင်းလိုမျိုးပဲကြီးကျယ်တဲ့ဆိုတာကိုရှင်းပြဖို့မိခွန်းကိုပြင်ဆင်နေပေမဲ့လည်းသူ့ရကိုယ်ပိုင်အမြင်တွေပါပါသွားခဲ့ပြီးအလင်းကပိုကောင်းတယ်လို့ပြောလိုက်မိပါရင်ညဖက်အဖွဲအစည်းဝေးကလေးတဘောတူပြီးတော့အလင်းရဲ့အဖွဲမှာပါဝင်ဖို့ဆုံးဖြတ်လိုက်ကြပါရင်အမောင်ကသူ့ရဲ့ခင်မင်ယဉ်နေမှုကိုသတိပေးပေမဲ့လည်းဘဝရဲ့အလားအတရားနဲ့ဝေးကွာစေတဲ့ငွေရှင်ကိုမလိုရှင်တဲ့အကြောင်းသူတို့ကဆိုပါရင်အမောင်ဟာအိုရန်ယုံနဲ့အတူအလုတ်တွားရင်းနဲ့ပဲအလင်းကိုစောင့်မျှော်နေလိုက်ပါရင်ကောင်လေးကတောင်းပန်ပြီးတော့အဖွဲအစည်းဝေးနဲ့ထပ်ပြီးစကားပြောဖို့အတွက်ပြောပေမဲ့အမောင်ကတော့မလိုရှင်တော့ပါဘူးသူဟာကြုံရကြောက်တုံးအပေါ်မှာထိုင်လိုက်ပြီးနေအလင်းရောင်ကိုစောင့်မျှော်နေလိုက်ပါရင်ထာဝရပျောက်ွယ်သွားတာကတယောက်တည်းရှိနေရတာထက်ပိုကောင်းတယ်လို့တွေးလိုက်ပါရင်အဲ့ဒီအချိန်မှာပဲအလင်းရောက်လာခဲ့ပြီးအမောင်ကိုထွက်သွားဖို့ပြောပေမဲ့အမောင်ကတော့နားမထောင်ပဲနောက်ဆုံးမှထာဝရပျောက်ွယ်သွားခဲ့ပါရင်အိုရန်ယုံကလည်းတယောက်တည်းကြံခဲ့ပြီးနီလန်းရှောက်ပြီးပို့လက်ပတ်ကြည့်ရှုလိုက်ပါရင်ရုတ်တရက်ဆိုသလိုပဲဟိုက်ပါရှာလို့ခေါ်တဲ့မင်းကလေးတယောက်နဲ့တွေ့ပြီးတော့သူမကသူ့ရဲ့ဇလန်းကိုအချိန်အတော်ကြာလိုက်ကြည့်နေတာကြောင့်အကူအညီပေးဖို့ကန့်လန့်လိုက်ပါရင်အမောင်မရှိရင်တော့ကဘာကြီးကတနာစရာဖြစ်လာပါရင်လူရီဟာအိမ်မပျော်တော့ဘဲနဲ့စူငံတဲ့အတန်တွေငင်းငန်းမှုနဲ့အလင်းရောင်ကိုအလွန်အကျွံထိတွေ့မှုတန်းတွေကိုခံစားကြရပါရင်အေးချမ်းတဲ့ညဝေးဆိုတာကလည်းမရှိတော့ပါဘူးဟိုက်ပါရှာစီမာကဒါကိုပြုပြင်ဖို့အတွက်နီလန်းရှိပါရင်သူမဟာအမောင်ရဲ့အရေးပါမှုအကြောင်းကြပြတဲ့ပုတ်ရေးပါရင်ကဘာကြီးကတောက်ပလွန်ပြီးတော့တကူကောင်းဆန်လွန်ကတိုက်ပွဲဝင်ဖို့အတွက်အသင့်ဖြစ်နေတာကြောင့်အမောင်ထဲမှာသာအကောင်းဆုံးတွေကိုမြင်ရတာဖြစ်လို့ညဝေးကိုလွမ်းတဲ့အကြောင်းရေးသားထားပါရင်အမောင်မရှိရင်လူတွေကသူတို့ကိုသူတို့အားပြန်သွင်းဖို့လည်းအိတ်လို့မရပါဘူးစုငင်တန်မရှိဘူးလို့ယူဆရတဲ့တိတ်ဆိတ်မှုကိုလည်းသူမကလွမ်းမိပါရင်အလားတူပဲအမောင်ကအလင်းမရှိတာမဟုတ်ပေမဲ့လည်းကျေရောင်တောက်ပစီတဲ့နေရာဖြစ်ပါရင်ဟိုက်ပါရှာရဲ့ကဗျာကိုကြားပြီးအောင်ညအဖွဲစီအားလုံးဟာသူမနဲ့တွေ့ဖို့ရောက်လာကြပါရင်သူတို့ကညကိုပြန်လို့ရှင်ပေမဲ့လည်းအမောင်မရှိတော့မဖြစ်နိုင်ပါဘူးဒါပေမဲ့ဟိုက်ပါရှာစီမကသူ့ကိုပြန်ခေါ်ဖို့အတွက်နီလန်းတွေကိုတိထားပါရင်အမောင်ဟာအိုင်ရွန်ယုံရဲ့မန်ညာနေအထဲမှာရှိနေစေဖြစ်ပြီးတော့အိမ်မက်လလကဝင်ရောက်နိုင်ပါရင်အိတ်ဆက်ရှင်နဲ့တိတ်ဆိတ်ရှင်တို့ကအိုင်ရွန်ယုံအိတ်ပြောအောင်နဲ့အိမ်မက်လလအလုလုနိုင်အောင်ကူညီပေးလိုက်ပါရင်သူမဟာအမောင်မိုက်ဆိုအမတ်တရားဝီကိုပြန်လဲတရိယာစီတာကြောင့်သူအမောင်နဲ့စားသွေးတဲ့အချိန်ကိုပြန်ရောက်သွားခဲ့ပါရင်အိုရန်ယုံကသူ့ကိုတွေးတော့အယံကိုပျော်သွားပေမဲ့သူဟာရုတ်တရက်ကြောက်စရာကောင်းတဲ့အပေါက်တစ်ခုအထဲကိုဆင်းသွားပါရင်ဟိုက်ပါရှာကလည်းအဲ့ဒီကိုရောက်လာခဲ့ပြီးအကြောက်တရားကဘဝရဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့အကြောင်းအိုရန်ယုံကိုပြောပြပါရင်အကြောက်တရားကိုခံစားရမှဖြစ်ပေမဲ့လည်းဘယ်လိုပဲဖြစ်ဆက်လုပ်ရမယ်လို့ပြောပါရင်အိုရန်ယုံဟာဘာကိုဆိုလိုတာလဲဆိုတာနားလည်ပြီးတော့အမောင်ကိုကယ်တင်ဖို့အတွက်တွင်ထဲလိုက်ခုန်ဆင်းလိုက်ပါရင်အခုစတော့သူနိုးလာခဲ့ပြီးဟိုက်ပါရှာကလိလာကြီးခီးကိုလွတ်တော့မယ်လို့နန်းနာကပြောကအိုရန်ယုံကိုနိုးလိုက်ပါရင်အမောင်ကလည်းပြန်လာပြီးဖြစ်လို့အိုရန်ယုံကိုသူ့အိမ်စီခေါ်သွားပေးပါရင်ဟိုက်ပါရှာကနောက်ဆုံးမှာတော့သူမကအမှန်တကယ်ဆိုရင်အိုရန်ယုံရဲ့အနာကကသမီးဖြစ်တဲ့အကြောင်းနဲ့သူမရဲ့ကိုပိုင်အချင်းစီကိုဘယ်လိုမျိုးပြန်သွားရမှာလဲဆိုတာကိုမတိတဲ့အကြောင်းပြောပြလိုက်ပါရင်ရုတ်တရက်ဆိုသူလိုပဲတိုင်ကိုလို့ခေါ်တဲ့ကောင်းလေးတယောက်ရောက်လာပါရင်သူစီမှာအချိန်ဆက်တစ်ခုရှိပြီးတော့ဟိုက်ပါရှာအင်းပြန်နိုင်ဖို့ကူညီပေးလိုက်ပါရင်တကယ်ဆိုတော့ဒါဝေအလုံးဟာအိုရိုင်ယွန်သူ့မိသားစုကိုမျှဝေခဲ့တဲ့ဆလန်တစ်ခုပဲဖြစ်ပါရင်သူ့သမီးလေးရဲ့အကြောက်တရားဝေကိုကြော်လွားနိုင်အောင်တူဖန်တီးခဲ့တာဖြစ်ပါရင်သူမကကိုပိုင်အကြောင်းအရာဝေကိုထည့်တွင်းပြီးတော့တာဖြစ်သူတိုင်ကိုကိုလည်းပြောခဲ့ပါရင်တိုင်ကိုကလည်းသူ့ရဲ့ကိုပိုင်အကြောင်းအရာဝေကိုထည့်ပြီးဆလန်ကိုဖြည့်ဆွဲခဲ့ပါရင်ဒါပေမဲ့လိလာရီခီးကတော့အမှန်ဖြစ်ပြီးအိုရန်ယုံဟာတွားဖို့အတွက်ဆုံးဖြတ်ခဲ့တာဖြစ်ပါရင်ဒါကသူ့ရဲ့အကောင်းဆုံးဆုံးဖြတ်ချက်ဖြစ်ပြီးတော့ကြောက်စိတ်တွေကိုမရင်ဆိုင်ပဲနဲ့သူ့ရဲ့ဘဝကိုအပြည့်အဝရှင်းတန်းနိုင်မှာမဟုတ်ပါဘူးကြောက်လို့တော့ရပါရင်ဒါပေမဲ့သူ့ရဲ့ကြောက်ရွံ့မှုတွေကိုဘဝရဲ့ပျော်ရွှင်မှုလမ်းကြောင်းအထင်းမှာဘယ်တော့မှအဝေးမခံဖို့လိုအပ်ပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ